Hello, my name is Transcend ID Union. I'm going to show you a video. The Android smartphone is Microsoft Software. I'm going to show you a keyboard and mouse. ဒီမှာမိုးနေလိုက်မယ်အိုက်ထဲမှာ apks နေလိုက်မယ်အဲ့ထဲမှာကျွန်တော်ဘယ်ကိုတွေ့မလဲဆိုဒီမှာ ထပ်ပြီးတော့အဲ့ခါမှာကျွန်တော်တို့ကဒီရဲ့ဖုန်းရဲ့ home screen တုံးဖုန်းရဲ့ Rename this file name document ဖြစ်တဲ့အတွက်ရီနေမ် eg1.docx ပေါ့ Microsoft Office ရတယ်အဲ့ကောင်တစ်ချက်ထောက်လိုက်ခုနကကျွန်တော်တို့ရေးခဲ့တဲ့စာတွေကိုမြင်ရမယ်စာတွေကတင်းနေရဆိုကျွန်တော်တို့ကဇွန်ချဲလို့ရပါတယ်ဟောပါဇွန်ချဲလို့ရတယ်ပေါ့နော်โอเคအဲ့ဒါကိုကျွန်တော် Microsoft software တွေ, Azure software တွေအသုံးပြုလို့ရပါတယ်။ Power BI software တွေကိုလည်းအသုံးပြုလို့ရပါတယ်။အဲ့ဒါကိုကျွန်တော်တခါနောက်တဲ့ video တွေပုံမှာဆက်လက်ရှင်းပြပါဖြစ်ပါတယ်။အဲ့ဒါဒီ video တင်ကစားဒီလောက်ပါပဲ။ကျွန်တော်တို့ Android smartphone တွေမှာ Microsoft အသုံးပြုနေဖြစ်ပါတယ်။